အားလုံးပဲမင်္ဂလာပါ ST ရော blog မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဝေသားဟင်းချက်နှစ်တူများအတွက်ကျမနေပြီးတော့ဒီဗီဒီယိုလေးထဲမှာတစင်ချင်းစီချက်ပြပြသွားမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ဝက်သားကိုရေနည်းနဲ့ဆေးမယ်ပေါ့နော်ရေနည်းနဲ့ဆေးမယ်တန်ရှင်းလုံးမယ်တချို့နေရာဆိုအမှုရည်ကျင်ပြီးရတယ်အဲဒါကြောင့်ဒီနေ့လေးဆေးရမှာဖြစ်ပါတယ်ဒီအကျဉ်းကြီးနေတဲ့ခါပြန်ဆေးတယ်၃ခါဆေးမယ်ပေါ့နော်၃ခါဆေးပြီးလို့ရှိရင်ဝက်သားကိုအလိုတော်ပြေးလို့ရပါပြီတက်ဆေးလည်းလုပ်ပြီးတော့ဒီဆေးရလည်းကြော်သွားပြီဆိုတော့ခဏနေအနေတော်လေးဒီမှာဖြစ်တာဝတ်သားကိုအနေတော်လေးတွေခင်းရဒါကတော့ဝတ်သားဟင်းနဲ့ခင်းတဲ့ပိုင်းတော်ပစ္စည်းတွေဖြစ်ပါတယ်cooking wine ပေါ့နော် cooking wine ဒါ shopping wine လို့ခေါ်ပေါ့နော်အဲဟာထင်းစားခြင်းပေါ့နော်ဒါထင်းစားခြင်းနဲ့နှစ်ကျင်းထည့်ထားတယ်ပြီးလို့ရှိရင်ဒါကတော့ dark soya sauce ပေါ့နော်ပဲငယ်ပြာကြီးအနောက်ပဲငယ်ပြာကြီးအနောက်ဒါကြောင့်ထင်းစားခြင်းနဲ့တစ်စုံထည့်တယ်ဒါကတော့ cube စီပေါ့နော် oyster sauce cube စီဒါကတော့လက်ဖက်စုံနဲ့နှစ်စုံရလောက်ပဲထည့်တယ်ပြီးရင်ဂျင်းပါမယ်ကြက်သွန်ကြီးပါမယ်ကြက်သွန်ကြီးပါမယ်ကျွတ်သွန်ကြီးခဏနေပါပါလေးပဲဖြစ်ပါတယ်။ဒီနဲ့ကျွတ်သွန်ကြီးကိုထောင်းပြီးတော့အရင်ကိုဝက်သားနဲ့တဲ့ဝက်သားစီဇန်နင်းလုပ်တဲ့ထဲကိုထည့်မှာပေါ့နော်။အဲဒါခဏနေထောင်းမှဖြစ်ပါတယ်။ပထမဆုံးအနေနဲ့ဒီလိုလေးပြင်ဆင်ထားပါတယ်။ချက်တဲ့ဝိုင်ပေါ့နော်။ cooking wine ပေါ့။ဒါဖြူစီဒါတော့ဒါဆိုတော့ဒါသုံးလိုက်ဒီလိုမျိုးကြည့်ကြည့်လား။ကျင်းကိုထုံးတယ်ဆိုတော့ဒီပြည့်ခင်းနေတက်တယ်ပါပါစီးနေဖြစ်ပါတယ်စီစဉ်လေးလုပ်တော့မှဖြစ်တဲ့အတွက်ပထမဆုံးအနေနဲ့ဂျင်းနဲ့ကြက်သွန်ကိုထောင်းထားတဲ့အရည်ကိုလောင်းထည့်မယ်ဒါဆိုရဆော့ဒါဆိုရဆော့ဒီစားသုံးတဲ့တစုံထည့်ထားရပါတော့ဒီစားသုံးတဲ့တစုံထည့်ထားတယ်ပြီးရင်ခင်းစီတယ်ခင်းစီရလက်ထီဆိုလို့နှစ်စုံလာပြီးထည့်ထားတယ် important is cooking wine ရှောင်းရှင်းဝိုင်ပေါ့နော်ရှောင်းရှင်းဝိုင်ကဝက်သားလေးချက်တဲ့အခါမှာသုံးလို့ရှိရင်သူအရင်ရတာရှိတယ်။စားလို့လည်းအရင်ကောင်းတယ်။အသားရင်းရလို့ရပေါ့နော်။အဲဒါကြောင့်မလို့ထမင်းစားစုံနဲ့နှစ်စုံထည့်ပါမယ်။ပြီးရင်စားထည့်မယ်။စားကလက်ဖီးစုံနဲ့တစုံပဲထည့်ထားတယ်။ပြီးရင်ကြားတယ်။ brown sugar ပါနော်။นี่ลงเนี่ยအဲ့ဒါကိုအနည်းဆုံးတစ်နာရီလောက်နှက်ထားလို့ရှိရင်ပို့ပြီးတော့အရသာကြီးအထဲဝင်သွားတယ်ပေါ့နော်အချိန်ရတယ်လို့ပေါ့နော်တကယ်လို့ကိုကအချိန်မရဘူးဒီနေ့ပဲချက်မယ်ဆိုလို့ရှိရင်အနည်းဆုံးတော့မိနစ်30စီစဉ်နဲ့လုပ်ပြီးနှက်ထားတာဖြစ်ပါတယ်ဒီအများကြီးထည့်ကြမလို့ဘူးဒီကိုထမင်းစားစုံနဲ့တစုံတော့ပဲထည့်မယ်ပြီးရင်ကာရိုဝီးထည့်မယ်တရွက်တိတ်ကြိုးခောက်အနေနဲ့ထည့်မယ်ကျယ်ဝင်းထည့်မယ်ကျယ်ဝင်းကတဝက်ပဲဝင်းနေအောင်ကြော်မယ်ပြီးရင်စစ်တုံးထည့်မယ်စစ်တုံးကြီးစောစောနာပြီးထားတာကိုထည့်မယ်ကြော်မယ်ကြော်ပြီးတော့ကြော်
အောင်ကြော်မယ်အညူရောင်တန်းလောင်နေအောင်ကြော်မယ်ကြော်ပြီးလို့ရှိရင်အစောနာထည့်ထားတဲ့ဝတ်သားစီစဉ်လေးလုပ်ထားတဲ့ဝတ်သားကိုပြန်ကြော်မယ်ဒီလိုနေထားဆိုလို့ရှိရင်ဝတ်သားကိုထည့်လို့ရေထည့်ကြမလို့အရင်ဆုံးကြော်မယ်ရေမထည့်ဘဲနဲ့10မိနစ်လောက်လဲကြော်သွားပြီးလှိမ့်ပြီးတော့ပြီးဆိုတော့အခုရေနည်းထည့်လို့ရပြီရေနည်းကိုဝတ်သားမြုပ်အောင်ထည့်လို့ပါမယ်After half an hour, look at this. Wow, so nice smell. Mùi nè. After half an hour, ta check mùi nè. Này quên này video ta khá mùi mà mẹ. Đi mi đi nè, tiền nè tha mẹ. Ai đi khen đó luôn xí. လိုချင်တဲ့အယောင်လေးနဲ့အရင်စားကောင်းတဲ့ဝတ်သားဟင်းတပွဲကိုမြင်ရမှာဖြစ်ပါတယ်ခုဆိုရင်1 hour ကြည့်ပြီးတော့အရေးလိုက်ခန်းနေပြီ你的功能。yensa ကောင်းတဲ့ဝတ်သားဟင်းတစ်ပွဲကိုချက်ပြီးပြီမို့လို့တကယ်ချင်းများကို sharing လုပ်ပေးရခြင်းဖြစ်ပါတယ် See you next video